ကမာမြေကြီးရဲ့အနက်ရှိုင်းဆုံးအင်နီယာကနေထွက်ပေါ်လာတယ်ပြောလူဒီလက်ထဲရောက်တော့တန်ဖိုးအကြီးဆုံးရတနာတစ်ခုဖြစ်သွားတယ်အဲ့ဒါစိန်ပေါ့သူ့ရဲ့စမ်းကြယ်မှုဖန်ဆာနိုင်စွမ်းကတကယ်အမှတ်ခံမယ်ဒီလောက်ဆွဲဆောင်မှုရှိတဲ့စိန်တပွင်းရဲ့တောက်ပမှုသူ့ရဲ့တန်ဖိုးကိုဘယ်အရာတွေကတကယ်တမ်းဆုံးဖြတ်ပေးနေပါတယ်လဲအဲ့ရကဟုတ်တကယ်ကိုစဉ်းစားစရာမေးခွန်းတစ်ခုပါစိန်တပွင်းရဲ့တန်ဖိုးဆိုတာလေသူ့ရဲ့တဘာဝအရေးသွေးတွေဟုတ်တယ်မလားဟုတ်ကဲ့ပြီးတော့လူတွေရဲ့ကြွမ်းကျင်မှုဖုံမှုတော့ဘလို့ရှားတယ်လဲဆိုတဲ့အချက်တွေအများကြီးပေါ်မှာမူတည်နေတာပါဒီနေ့ကျမတို့ကအဲ့ဒီအချက်တွေကိုပဲအတွင်းကြကြလေလာကြည့်ကြမှာပေါ့နော်အဓိကကတော့ American ကျောင်းမြတ်ရတနာတင်တန်းကျောင်း GIA ပေါ့ဟုတ်ကဲ့ GIA သူတို့ရဲ့ Diamond Essential စာအုပ်ထဲကအချက်တွေကိုအခြေခံပြီးတော့စိန်တပွင့်ရဲ့အရေးသွေးနဲ့တန်ဖိုးကိုဘလို့အကိဖြတ်လဲဆိုတာဆွေးနွေးကြည့်ကြမယ်ဟုတ်ပါတယ်အဓိကယူရချက်ကတော့စိန်ရဲ့အလားတရားရှားပါမှုတန်ဖိုးအဲ့ဒါတွေကိုဘယ်အချက်တွေကသတ်မှတ်ပေးနေတယ်လဲဆိုတာကိုဖို့ထုတ်ဖို့ပဲအထူးသဖြင့်ဟိုကဘာတုံးစံနှုန်းဖြစ်နေတဲ့ 4Cs လေ4Cs clarity color cut carat weight နော်ဟုတ်ပါတယ် clarity အတွေ့အကြည်လင်မှု color အယောင် cut ဖြတ်တောက်မှု carat weight carat လေးခြင်းနဲ့နောက်တစ်ခုသူ့ရဲ့ကြန့်ခိုင်မှု durability ပေါ့အဲ့ဒါတွေကိုနားထည့်လွယ်အောင်ပြောပြသွားမှာပါဆိုတော့စိန်ရဲ့လူ့ဝချက်တွေကိုဖွင့်ထုတ်တဲ့ခရီးစဉ်တစ်ခုလိုပါပဲကောင်းပြီဒါဆိုအဲ့ဒီခရီးစဉ်လေးဆက်လိုက်ကြရအောင်ပထမဆုံးအနေနဲ့လေစိန်ဆိုတာအခြေခံအပြင်ပါလဲဆိုတာလေးအရင်ပြန်နှွှဲကြည့်ချင်တယ်စိန်ဆိုတာအခြေခံကတော့ကာဗွန်ပေါ့အဲ့ဒီဓာတ်စင်တစ်မျိုးတည်းနဲ့ဖွဲ့စည်းထားတဲ့တတုတက်ပါသူကကမ္ဘာမြေလွှာအောင်မိုင်ပေါင်းများစွာနှက်တဲ့နေရာမှာအပူချိန်နဲ့ဖိအားအင်မတန်ပြင်းထန်တဲ့အခြေအနေအောက်မှာနှစ်တန်းပေါင်းများစွာကြာပြီးမှဖြစ်လာတာကာဗွန်တစ်မျိုးတည်းဆိုပေမဲ့ကျမတို့ဟိုရင်ခဲတဲ့ဥမာတုံးနဲ့ graphite နဲ့တော့အများကြီးကွာတာမယ်နော်နှစ်ခုလုံးကကာဗွန်ချီးပဲမလားဟုတ်ပါတယ်အဲ့ဒါကဖြစ်ပေါ်လာတဲ့အပူချိန်နဲ့ဖိအားချိန်နဲ့လုံးဝကွဲပြားသွားလို့ပါ graphite ဖြစ်ပေါ်တဲ့အခြေအနေကစိမ့်ဖြစ်တာလောက်မပြင်းထန်ဘူးလေဆိုတော့ graphite ကအင်မတန်ပြို့တယ်စိမ့်ကကြတော့ကဘာပေါ်မှာအမာကျော်ဆုံးတဘာဝပစ္စည်းဖြစ်သွားရောဒီလိုဖြစ်လာဖို့အင်မတန်ခက်ခဲတဲ့အခြေအနေတွေနောက်ပြီးတူးဖော်ရတဲ့အခါမှာလည်းကြောက်တန်ချင်းပေါင်းများစွာကိုတူးပြီးမှစိမ့်အရင်နည်းနည်းလေးပဲပြန်ရတာဟုတ်ကဲ့အဲ့ဒါတွေကြောင့်စိမ့်ဟာရှားပါပြီးတန်ဖိုးကြီးရခြင်းအဓိကအကြောင်းရင်းဖြစ်လာတာပေါ့တူးဖော်ရတဲ့ကွန်းကြစိအပင်မန်းခံရမှုဒါတွေကလည်းသူ့တန်ဖိုးကိုတွန်းတင်ပေးတဲ့အချက်တွေပေါ့ဆိုတော့အဲ့ဒီလောက်ရှားပါပြီးတန်ဖိုးကြီးတဲ့စိမ့်တပွင့်ရဲ့အရေးတွေးကိုဘယ်လိုတိုင်းတာကြမလဲကဘာသွန်းဆန်နှုန်းဖြစ်တဲ့ 4Cs ကိုပဲဆက်ကြည့်ရအောင်ဟုတ်ပါပြီ 4C ဆိုတာကတော့ခုနပြောသလို clarityအတွင်းကြည်လင်မှု color အယောင် cut ဖြတ်တောက်မှုနဲ့ carat weight ကာလက်လေးချင်းအဲ့ဒီအင်္ဂလိပ်စကားလုံးလေးလုံးရဲ့အတော့ခောက်ပေါ့ဟုတ်ဒီအချက်လေးချက်ကစိန်တဝင်းရဲ့အရေးသွင်းတဲ့တန်ဖိုးကိုအကဲဖြတ်ရမှာနိုင်ငံတကာကလက်ခံကျင့်သုံးနေတဲ့ပုံဘာသာတကိုင်းတစ်ခုလိုဖြစ်နေပြီ GIA ကဒီစနစ်ကို1950ခုနှစ်တည်းလောက်မှာစပြီးဖော်ဆောင်ခဲ့တာဒီ 4C စနစ်ကအသက်တော့မဟုတ်ဘူးလို့လည်းကြားဘူးလေတော်တော်လေးသမိုင်းရှိလေဆိုအဲ့ဒါစိတ်ဝင်စားဖို့ကောင်းတယ် clarity color နဲ့ carat weight ဆိုတဲ့အချက်၃ချက်ရဲ့အခြေခံသဘောတရားတွေကလွန်ခဲ့တဲ့နှစ်2000လောက်ကအိန္ဒိယမှာစခဲ့တဲ့စိန်အဆက်ခွဲတဲ့စနစ်ကိုအခြေခံထားတာဟုတ်လားဟုတ်တယ်ဒါပေမဲ့အဲ့တုန်းကတော့စိန်ကိုအများဖြင့်သူ့ရဲ့သဘာဝပုံဆောင်ခဲ့တဲ့အတိုင်းပဲတန်ဖိုးထားကြတာများတယ်ဟိုတင်ခပ်ပေါ့ဖြတ်တောက်မှုဆိုတာကတော့လွန်ခဲ့တဲ့ရာစုနှစ်အနည်းငယ်လောက်ကမှစပြီးဖွံ့ဖြိုးလာတာခေတ်သစ်မှာပို့ပြီးအေးပါတဲ့အချက်တစ်ခုဖြစ်လာတာပေါ့ဆိုလိုတာကခက်ကလူတွေရဲ့ဖန်တီးမှုလက်ရာပိုပါတယ်ပေါ့နော်အဲ့ဒီစီတစ်ခုချင်းစီကရှားပါမှုနဲ့တန်ဖိုးကိုဘယ်လိုတိုက်ရိုက်ဆက်နေလဲစီတစ်ခုချင်းစီမှာသူ့ရဲ့ရှားပါမှုအတိုင်းတာရှိတယ်ဥပမာပြောရင်အတွင်းပြင်လုံးဝပစ်ကင်းစင်တဲ့စိန် clarity အယမ်းမြင်တာပေါ့အဲ့ဒါ emergent ရှားတယ်ဟုတ်လုံးဝရောင်မရှိတဲ့ colorless စိန်ကလည်းရှားတယ်စိန်ပွင့်အရွယ်စားကြီးလေ carat weight များလေရှားလေပဲဖြတ်တောက်မှုအလွန်ကောင်းတဲ့ excellent cut စိန်ကလည်းကျွမ်းကျင်တဲ့လက်ရလိုအပ်တော့တန်ဖိုးမြင်တာပေါ့ဆိုတော့စီတစ်ခုချင်းစီရဲ့ရှားပါမှုအစဉ်ကသူ့ရဲ့ဈေးကွက်တန်ဖိုးကိုတိုက်ရိုက်ထင်ဟပ်စေတယ်လို့ပြောလို့ရပါတယ်ကောင်းပါပြီဒါဆိုပထမဆုံး C ဖြစ်တဲ့ clarity အတွင်းကြည်လင်မှုအကြောင်းအသေးစိတ်ဆွေးနွေးကြည့်ရအောင် clarity ဆိုတာအကျဉ်းဖြင့်တော့စိတ်ဘယ်လောက်ကြည်တယ်လဲဆိုတာမျိုးပေါ့နော်အတိအကျပြောရမယ်ဆိုရင်တော့ clarity ဆိုတာစိန်တပွင့်ရဲ့အတွင်းပိုင်းမှာရှိနိုင်တဲ့အပြစ်အနာစာတိတိလေးတွေ inclusions ပေါ့inclusions ဟုတ်နဲ့ပြင်ပမင်းနာပြင်မှာရှိနိုင်တဲ့အစွန်းထွင်းတွေ blemishes လို့ခေါ်တယ်
အဲ့ဒါဒီဘလောက်ကင်းစင်တယ်လဲဆိုတဲ့အတိုင်းအတာကိုဆိုလိုတာပါများသောအားဖြင့်တော့အတွင်းက inclusion စီကစိန်ရဲ့ clarity grade အပေါ်မှာပြင်က blemishes တဲ့ပို့ပြီးတက်ရောက်မှုရှိတယ်ပါတယ် ။အော်ဆိုတော့အတွင်းကအနာအစားတွေကအဆင့်သတ်မှတ်ရမှာပိုအရေးပါတာပေါ့။ဒီ clarity characteristics တွေကိုတချို့ကစိန်ရဲ့လက်ဝေရလို့ပြောကြတယ်။အဲ့ဒါဘာလို့လဲ အဲ့ဒါတကယ်မှန်ပါတယ်ဘာလို့လဲဆိုတော့စိန်နှစ်ပွင့်မှာ inclusions နဲ့ blemishes တွေရဲ့အမျိုးအစားအရွယ်စားအရေအတွက်နေရာအယောင်စတာတွေလုံးဝတစ်ထပ်တိကျဖို့ဆိုတာမဖြစ်နိုင်တဲ့လောက်ပဲလေ ။ဟုတ်ကဲ့ ဒါကြောင့်ဒီလက္ခဏာတွေကစိန်တစ်ပွင့်ချင်းစီကိုခွဲခြားမသားနိုင်တဲ့သူ့မှာနဲ့တဘာဝလက်မှတ်လက်ပွေရလူဖြစ်နေစေတာပါဒါပြင်တဘာဝစိန် lab ground လို့ခေါ်တဲ့တက်ခွဲခန်းထုတ်စိန်နောက်စိန်အတု simulants တွေကိုခွဲခြားရမှာလဲဒီ characteristics တွေကအထောက်အကူပြုတယ် အဲ့ဒီ GIA clarity scale မှာလည်းအမြင့်ဆုံးကတော့ flawless ပေါ့ FL လို့ခေါ်တယ်ဒါကကျွမ်းကျင်သူတယောက်ကစေစားချဲကြည့်တဲ့မှန်ပြီလူ 10x loop နဲ့ကြည့်ရင်တောင်အတွင်းရောအပြစ်မှာပါဘာအပြစ်အနာစားမှမမြင်ရတာအဲ့ဒါကအင်မတန်ရှားပါတယ် ။ဟုတ်မှာပဲ။ဒီအပြစ်နာစားတယ်လားစိန်ထဲကိုဘလို့ရောက်လာတာလဲ။ကြည့်ဖို့တော့အထူးကိရိယာတွေလိုအပ်လား။ အဲ့ဒီအနာစာတွေကဘလို့ဖြစ်လဲဆိုတော့စိန်ကတဘာဝအတိုင်းဖြစ်ပေါ်နေတော့ကတည်းကပါလာတဲ့ crystal တေးသေးလေးတွေအဲ့ရသေးသေးလေးဖြစ်နိုင်တယ် ဟုတ်ကဲ့ ဒါမှမဟုတ်စိန်ကိုဖြတ်တော့တွေ့ရတဲ့အခါလက်ဝိယတနာတဲ့ထဲတဲ့အခါဒါမှမဟုတ်ဝိယင်းထိခိုက်မိတာတဲ့ကြောင့်လည်းဖြစ်နိုင်တာပဲကြောင့်မြေပညာရှင်တွေကတော့အများအားဖြင့် 10x loop လို့ခေါ်တဲ့လက်ကင်မှန်ပြီလို့လည်းတောင်းတယ်လိုအပ်ရင်တော့အစာများများချက်ကြည့်နိုင်တဲ့ microscope နဲ့ကြည့်ပြီးအကဲဖြတ်ကြပါတယ် ဒါဆိုရင်ဒီလိုအနာစာလေးတွေကိုပြုပြင်လို့ရောရသေးလား clarity ကိုမြင့်တင်လို့ရတဲ့နည်းလမ်းတွေရှိပါသလား နီလန်တချို့တော့ရှိတာပေါ့အဓိကအဖြစ်နှမျိုးပြောရတယ်တစ်ခုက laser drawing laser drilling ဟုတ်တယ်ဒါကစိန်အတွင်းထဲမှာရှိနေတဲ့အမင်းဆက်လို့မြင်သာတဲ့ inclusion တစ်ခုစီကို laser ရောင်ကြီးနဲ့လမ်းပြီးအပေါက်သေးသေးလေးဖောက်တာပြီးရင်အဲ့ဒီကနေတစ်ဆင့်အမြင့်ရောင်ကိုအယောင်ချွတ်တာမျိုးဒါမှမဟုတ်အဆက်ကို laser နဲ့လောင်ကျွမ်းစေတာမျိုးလို့ဒါကအမြဲတမ်းတည်မြဲတဲ့ပြုပြင်မှုဆိုတော့ GIA report မှာဖော်ပြတယ် GIA ကလည်းဒါကိုအသိမှပြုပါတယ် ဟုတ်ကဲ့ နောက်တစ်ခုကဟုတ်တယ် fracture filling ဒါကတော့စိတ်မျက်နှာပြင်ထိရောက်နေတဲ့အကြောင်း fracture တို့မ feather လို့ခေါ်တာကိုအဲ့ဒါတွေကိုဖန်လို့ကြည်လင်ပြီးအလင်းရိုင်နှုံးတူတဲ့အရာတစ်ခုခုနဲ့ဖြစ်လိုက်တာဒီလိုလိုနဲ့အကြောင်းကတိတ်မမြင်တာတော့ အော် ဒါပေမဲ့ဒီနေ့ကယာယီတဘောဆောင်တယ်အချင်းကြားလာရင်ဒါမှမဟုတ်တန်ရှင်းရဲလုံရင်ပြုတ်ပြင်းရင်အထက်ကဖြစ်ထားတာတွေပြန်ထွက်သွားနိုင်တယ်ဆိုတော့ GIA ကဒီ fracture filling လောက်ထားတဲ့စိန်တွေကိုအဆင့်တက်မလွာထုတ်ပေးလိမ့်မရှိဘူး အဲ့ဒီတော့မြင်သာတဲ့ကြည်လင်မှုကတိုးတက်သွားပြီမဲ့အမှန်တကယ်ကြည်လင်မှုကတော့မပြောင်းဘူးဆိုတဲ့သဘောပေါ့ဒီလိုပြပြမှုတွေကိုရောင်းတဲ့သူကဝယ်ဖို့ပွင့်ပွင့်လင်းလင်းပြောပြဖို့အများအရေးကြီးမှာပဲဒီနေရာမှာဟို Sutton Jewelers က Adam Stone ရဲ့ဇလန်လေးတွားတတိရတယ်သူက VS2 အဆင့်စိန်တပွင့်ကိုပြရင်အထဲမှာပါတဲ့ crystal သေးသေးလေးတွေဟာဒီစိန်ရဲ့တူးဖို့လို့မရတဲ့လက္ခဏာသူ့ရဲ့လက်ပွေရပဲဆိုပြီးတန်ဖိုးတစ်ခုအနေနဲ့ရှင်းပြသွားတာမတတ်စရာပဲ ဟုတ်ပါတယ်အဲ့ဒါက clarity ကိုအပြစ်တစ်ခုလို့ပဲမမြင်ဘဲနဲ့စိန်ရဲ့ထူးခြားတဲ့တဘာဝတတ်သိခံချက်တစ်ခုဖြစ်ရှုမြင်စေနိုင်တဲ့နီလန်းကောင်းတစ်ခုပါကဲ clarity ကနေဒုတိယ C ဖြစ်တဲ့ color အယောင်ဘက်ကိုဆက်ပြီးကြည့်ကြရအောင် ခလာဆိုရင်လူများစုကစိတ်ဆိုရင်အယောင်မရှိဘူးဖြူတယ်လို့ထင်ကြတာများရဲ့လေဒါပေမဲ့ GIA မှာ D ကနေ Z အထိ scale တခုရှိနေတဲ့ဆိုတာကစိတ်ဝင်စားစရာပဲ ဟုတ်တယ်တကယ်တမ်းကျတော့လုံးဝအယောင်ကင်းစင်တဲ့စိန်ဆိုတာအင်မတန်ရှားပါတယ်စိန်အများစုမှာအဝါဖြော့ရောင်ဒါမှမဟုတ်အညူဖြော့ရောင်အနေနဲ့များပါတတ်တယ် GNA ကသတ်မှတ်ထားတဲ့ D to Z အယောင်အဆင့်သတ်မှတ်ချက်မှာ D ကလုံးဝအယောင်မဲ့ colorless ကိုစားပြုတယ်အဲ့လာရှားပါမှုနဲ့တန်ဖိုးအမြင့်ဆုံးပဲ D ကအမြင့်ဆုံးပေါ့ ဟုတ်ကဲ့စာလုံးတွေဇနာကိုတဖြည်းဖြည်းရောက်လာလေအဝါဖြော့ဒါမှမဟုတ်အညူဖြော့ရောင်တန်းလာလေပဲတန်ဖိုးကလည်းရော့ကျသွားလေပါ ဒါဆိုရင် Z ထက်အယောင်ပိုရက်နဲ့စိတ်ဒီဒါမှမဟုတ်အဝါအညိုမဟုတ်တဲ့ပန်းရောင်အပြာရောင်လိုစိတ်ဒီကတော့ဘယ်လိုသတ်မှတ်မလဲ ။အော်အဲ့ဒါကြောင့် Sensi Colors ပေါ့တီတန်ခေါ်ကြတယ် D to Z scale ရဲ့ပြင်ပမှာရှိတဲ့အယောင်တွေဥပမာပန်းရောင်အပြာရောင်အစိမ်းရောင်လိမ္မော်ရောင်အနီရောင်စသဖြင့်အယောင်မျိုးစုံရှိနိုင်တယ်။ Fancy Color တွေတန်ဖိုးကတော့သူတို့ရဲ့အယောင်ရဲ့ဆိုပြမှု saturation နဲ့အယောင်ရဲ့အနုအယံတောင်းအပေါ်မှာမူတည်ပြီး
အများကြီးကွာတော့နိုင်တယ်ရေပြွေရအဖြစ်ဆိုအယောင်ပူဆိုးလေးပူရှားလေးတန်ဖို့ပူကြီးလေးပါပဲ အထူးသဖြင့်တဘာဝအတိုင်းရတဲ့အနီရောင်အစိမ်းရောင်ပန်းရောင်အပြာရောင်စိန်တွေကအလွန်ကိုရှားပြီးတန်ဖို့အလွန်ကြီးပါတယ်ကဘာကျော် Hope Diamond ဆိုရင် Fancy Deep Grayish Blue အယောင်ရှိတဲ့အပြောင်စိန်ကြီးတစ်ပွင့်ပေါ့ အယောင်အဆင့်ကိုခွာခြားသတ်မှတ်တဲ့လုံကားစင်ကတော့ဘယ်လိုရှိမလဲမက်ဆီနဲ့ဂျီယုံနဲ့ခွဲလို့ရတာမျိုးလားအဲ့ဒါကတော့ဟိုလီအတွေ့အကြုံနဲ့ကျွမ်းကျင်မှုလိုတာပေါ့နော်ကျွမ်းကျင်သူတွေကစိန်ကိုအများအပြားမောက်တဲ့ table down အနေထားနဲ့ထားတယ်ပြီးတော့ကြိုတင်တိကြတတ်မှတ်ထားတဲ့အယောင်နမူနာစိန်တွဲ Master Stones ဒီနဲ့ဘေဂျင်းကန်ရှင်ပြီးနှိုင်းရှင်အခဲဖြတ်လာပါပဲ Master Stones နဲ့ရှင်ကြည့်ရတာပေါ့ ဟုတ်ပါတယ်ဒီလိုလုပ်တဲ့အခါမှာသတ်မှတ်ထားတဲ့စံပြုအလင်းရောင် standardized lighting အောင်မှာအယောင်လွှမ်းမိုးမှုမရှိတဲ့နောက်ခံ neutral background ပေါ်မှာကြည့်ဖို့အရေးကြီးပါလေ color ကိုရောပြုပြင်လို့ရနိုင်သေးလားဥပမာအယောင်ဖြော်တဲ့စိန်ကိုအယောင်ပူရင်းအောင်လုပ်တာမျိုးပေါ့ နီးလန်းနေရှိပါတယ် coating ဆိုတာကစိတ်မျက်နှာပြင်ပေါ်မှာအယောင်ဆိုစေပါလေတုတ်တာမျိုးဒါပေမဲ့ဒါကယာယီပဲပုတ်တိုင်မြင်တန်ရှင်းလို့ရင်ပြတ်သွားနိုင်တယ် GIA ကအတိအမှမပြုတ်ဘူး ဟုတ်ကဲ့ Now irradiation ဆိုတာကဓာတ်ရောင်ကြီးတုံးပြီးအယောင်တွင်တာဥပမာအဖျားအစိမ်းအဝါစသဖြင့်အယောင်အမျိုးမျိုးဖြစ်အောင်လုပ်လို့ရတယ်ဒါကတော့အမြဲတမ်းတည်မြဲတယ်နောက်တစ်ခုက HPHT process high pressure high temperature ပေါ့ HPHT ဟုတ်တယ်ဒါကအချူသောစိမ်းအမျိုးအစားတွေအထူးသဖြင့် type 2A စိမ်းဒီကိုအပူချိန်နဲ့ဖြီယာမြင့်ပေးပြီးသူ့ရဲ့မူလအညိုရောင်တန်းတာကိုဖဲရှားတာဒါမှမဟုတ်အယောင်မဲ့ဖြစ်အောင်ပန်းရောင်အဖျားရောင်ဖြစ်အောင်ပြုပြင်တာမျိုးဒါလည်းအမြဲတမ်းတည်မြဲတဲ့ပြုပြင်မှုပဲ GIA ကအတိမပြူတယ်ဥပမာ Bellator ဆိုတဲ့ brand က HPHT treated စိမ်းတွေရောင်းတယ်ဒီလိုအယောင်ပြုပြင်မှုတွေကိုလည်းရောင်းတဲ့အခါပွင့်လင်းစွာပြောဖို့လိုအပ်ပါတယ် ဒီနေရာမှာလဲ Saturn Jewelers က Janet Lee ရဲ့ဇလန်ကိုပြန်တတိရတယ်သူက Nancy Snyder ဆိုတဲ့ customer ကိုလက်ခေါင်းနှကွင်းရှင်ပြခဲ့တာလေတကွင်းကအယောင်နည်းနည်းဖြော့တဲ့ light yellow စိန်နေနဲ့နောက်တကွင်းကအယောင်ပိုဖြူတဲ့ near colorless စိန်နေနဲ့အယောင်အစစ်နည်းနည်းလေးကွာတာနဲ့တန်ဖိုးဘလောက်ကွာသွားနိုင်လဲဆိုတာကိုရှင်းပြခဲ့တယ် ဟုတ်ကဲ့ပြီးတော့ပန်းရောင်စိန်လက်စုကိုပြပြီး fancy color တွေရဲ့ရှားပါမှုနဲ့တန်ဖိုးကြီးပုံကိုဥပမာပေးခဲ့တာက color ရဲ့အရေးပါပုံကိုပိုမြင်တာစေတယ် ဟုတ်ပါလေအဲ့ဒါကခါလာနဲ့တန်ဖိုးဆက်ပုံကိုလက်တွေ့ကြရှင်းပြနိုင်တဲ့ဥပမာကောင်းပါကဲခါလာရွေးခါလာပီရောတတိယ C ဖြစ်တဲ့ cut ဖြတ်တောက်မှုကိုစက်ကြည့်ကြရအောင် cut ဆိုရင်လူတွေကစိန်ရဲ့ပုံတန် shape ကိုပဲအရင်စဉ်းစားမိကြတာများတယ်နော်လုံဝိုင်းလက်ထောင်ပဲဦးပုံစားတဲ့ပြင်ပေါ့ဒါပေမဲ့ GIA ရဲ့အတိပ္ပယ်ဖွင့်ဆိုချက်မှာ cut ကအဲ့ဒီပုံတန်ထက်မများကြီးပိုကျပြန့်တယ်ဆိုတိကျပြောရရင် GIA ရ cut လို့ပြောရင်လေအဓိကအဖြစ်စိန်တပွင့်ရဲ့မျက်နှာပြင်နေ facets တွေကအလင်းနဲ့ဘလို့အပြန်လန်းတုံ့ပြန်တယ်လဲဆိုတာကိုဆိုလိုတာပါကောင်းမွန်တဲ့ဖြတ်တောင်းမှုကစိန်တဲ့ကိုဝင်လာတဲ့အလင်းကိုအကောင်းဆုံးအသုံးပြုပြီးသူ့ရဲ့ brightness အလင်းပြမှုပေါ့ brightness ဟုတ် fire အယောင်တောက်ပမှုပြီးတော့ scintillation အယောင်လက်မှုအဲ့ဒီအချက်၃ချက်ကိုအကောင်းဆုံးပေါ်လွင်စေတာဒါကြောင့်ခက်ကစိန်ရဲ့အလှအတရားကိုအဆုံးစွန်ဒီဖော်ထုတ်ပေးနိုင်တဲ့အဓိကအချက်ပဲ ဒါဆိုရင်စိန်တပွင့်ရဲ့ဖြတ်တောက်မှုမှာဘယ်အပိုင်းတွေကအရေးကြီးတာလဲ facet ဆိုတာကဘာကိုခေါ်တာလဲ စိန်တပွဲမှာအဓိကအစီအပိုင်းတွေပြောရင်အပေါ်ပိုင်းပြန့်မျက်နှာပြင်ကြီးကို table လို့ခေါ်တယ်အပေါ်ပိုင်းအဆောင်တွေကို crown အလဲကခါဘလို့အနာဆောင်က girdle အောက်ပိုင်းအချွန်က pavilion ပေါ့ချက်မျက်နှာလေးတွေအားလုံးကို facets လို့ခေါ်တာအောက်ခြေအချွန်ဆုံးနေရာ pavilion အောက်ဆုံးမှာပွန်းပဲမှုအကာအကွယ်ဖို့ facet တေးလေးတစ်ခုထားတတ်တယ်အဲ့ဒါကိုတော့ coulet လို့ခေါ်တယ်ဒီအပိုင်းကြီးရဲ့အချိုးစားထောင်တွေနေရာချတာမှုတွေအားလုံးကခက်တဲ့အရေးတွေကိုတဲအောင်မှုရှိပါတယ် ဒီအချို့အစား precautions တွေကအလင်းပြမှုပေါ်ဘလို့တက်ရောက်မှုရှိလဲဆိုတာနည်းနည်းပိုရှင်းပြပေးပါလား စဉ်းစားကြည့်လေအလင်းတန်းကစိန်ရဲ့အပေါ် table ကနေဝင်လာတယ်ဆိုပါတော့ ဟုတ်ကဲ့ အဲ့ဒီအလင်းတန်းကအတွင်းပိုင်းမှာရှိတဲ့ pavilion facet တွေကိုထိပြီးရောင်ပြန်ဟဲ့ရမယ်ပြီးတော့ crown facet တွေကနေတဆင့်အပေါ်ကိုပြန်ထွက်လာရမယ်အဲ့ဒီလိုအလင်းလန်းကြောင့်မှန်ကန်ထိထိုးအတွက်စိန်ရဲ့အနက် table အရွယ်အစား crown ရဲ့ထောင် pavilion ရဲ့ထောင်စတာဒီအားလုံးအချိုးကျဖို့လိုတယ် အော် ဥမာ pavilion ကအရန်တိန်နေအလင်းကအောက်ကနေယူထွက်သွားမယ် fish eye effect လို့ခေါ်တယ်အရန်နဲ့နေလဲအလင်းကဘေးကိုရောက်ပြီးအမောင်းကွက်ဖြစ်သွားနိုင်တယ် nail head effect ပေါ့
အချိုးအစားမှန်မှန်ကန်ကန်ဖြစ်မှာအလင်းဆုံးရှုံးမှုအနည်းဆုံးနဲ့အတောက်ပါဆုံးဖြစ်မှာ ဖြတ်တောက်ပုံစံမျိုးမျိုးရှိတယ်လို့လည်းသိရတယ်အဓိကအမျိုးအစားတွေကပါဒီလဲ ဟုတ်ကဲ့အဓိကကတော့ဖြတ်တောက်ပုံစံတစ်မျိုးပေါ့တစ်ခုက brilliant cut တူမှာ3កောင်ပုံစမှု facet လေးတွေအများကြီးပါတယ်အလဲဘဟိုကနေအပြုံပြန်ကထွက်သွားတဲ့ပုံစံ brilliant cut ဟုတ်အလင်းပြတ်မှုနဲ့အယောင်ဖြာထွက်မှုအကောင်းဆုံးဖြစ်အောင်ဒီဇိုင်းထုတ်ထားတာအများဆုံးတွေ့ရတာက round brilliant cut ပေါ့နောက်တစ်မျိုးကဟိုတင် step cut တူမှာတော့ girdle နဲ့အပြိုင်ရှည်မျောမျောလီးတောင်ပို facet တွေအတန်းလိုက်အစင်းစင်းပါတယ်ဒါကစိန်ရဲ့ကြည်လင်မှုကိုပိုပေါ်လင်းစေတယ် emerald cut တို့ asher cut တို့ကနာမည်ကြီးဥမာတယ် ဟုတ်ကဲ့ လျှက်ချေခံပုံစံနှမျိုးကိုပေါင်းစပ်ထားတဲ့ mix cut တွေလည်းရှိတယ် round brilliant glow ရဲ့ကျန်တဲ့ပုံသဏ္ဍာန်တွေဥပမာ oval pear heart marquise princess cushion အားလုံးကိုတော့ fancy cuts လို့စုပေါင်းခေါ်လို့ရှိပါတယ် cut နဲ့ပတ်သက်ပြီးရှေ့ဆောင်လမ်းပြခဲ့တဲ့လူတစ်ယောက်ရှိတယ်လို့ကြားဘူးတဲ့ Marcel Tolkowski ဆိုတာလား Marcel Tolkowski ဆိုတာဟုတ်တယ်သူက1919မှာသူ့ရဲ့ပါရဂူပြကျန်းတဲ့ဆောင်အဖြစ် Diamond Design ဆိုတဲ့စာတမ်းကိုထုတ်ဝေခဲ့တယ်အဲ့ဒီမှာသူက round brilliant cut အတဲ့အလင်းပြတ်မှုအကောင်းဆုံးဖြစ်နိုင်မဲ့အစံပြအချိုးစားတွေကိုသင်္ချာနည်းရတွက်ချက်တင်ပြခဲ့တာ အော် သူရဲ့သူတေသနာကခေတ်သစ် ideal cut ဆိုတဲ့ user ကိုအခြေခံအုံမြင့်ချပေးခဲ့တယ်လို့ဆိုနိုင်ပါတယ်ဒါပေမဲ့ဒီနေ့ခေတ်မှာတော့ GIL လို့အဖွဲ့အစည်းတွေက computer model တွေအလင်းရောင်ကြီးလမ်းကြောင်းလေ့လာမှုတွေသုံးပြီးပိုပြီးကျေရန်ပြီးတိကျတဲ့သူတေသနာတွေလုပ်နေပါပြီ ဒါဆို GIA မှာ cut အတွက်တီးတန့်အဆင့်သတ်မှတ်ချက်စနစ်ရှိနေပြီပေါ့ ဟုတ်ကဲ့အဲ့ဒီ standard round brilliant စိန်တွေအတွက်ဆိုရင် GIA cut grading system ရှိပါတယ် excellent very good good fair poor ဆိုပြီးအဆင့်5ဆင့်ခွဲထားတယ် 9ဆင့် ဟုတ်ဒီစင်ကိုတမယာမှာစရဲမျက်နှာစာချိုးစာ face up appearance design နဲ့လက်ရာ craftsmanship ဆိုတဲ့အချက်တီကိုအသေးစိတ်အကဲဖြတ်တယ်အဲ့ဒီထဲမှာဆွမ်းနာပြောတဲ့ proportions တွေဖြင့်အယောင်တူမှု polish facet တွေဘလောက်ချောင်းမွေ့တယ်လဲပြီးတော့ symmetry symmetry facet တွေဘလောက်တိတိကျကျညီညာရှိတယ်လဲဆိုတာတွေအားလုံးပါဝင်ပါတယ် fancy cut တွေအတွက်တော့ GIA က cut grade ကိုမတမတေပဲ polish နဲ့ symmetry ကိုပဲအဆင့်ခွဲပေးပါတယ် Janet Lee က John McDowell ကိုဘဲအိုပုံစိန် oval cut တပွင့်ရဲ့ကောင်းမွန်တဲ့ဖြတ်တောက်မှုကြောင့်အလင်းပြန်မှုပိုကောင်းပြီးပိုတန်ဖိုးရှိပုံရှင်းပြခဲ့တဲ့ဇလန်းကိုပြန်တတိယမိတယ်။ဒါက cut ရဲ့အရေးတွေကစိန်တပွင့်ရဲ့တန်ဖိုးအကိုဘလောက်သိအောင်မှုရှိလဲဆိုတာကိုကောင်းကောင်းပြသွားတာပဲ တကယ်မှပါတယ်အရေးသွေးတူညီတဲ့တခြားစီတောင်ကိုရှိနေတောင် cut အဆင့်ကွာခြားတာနဲ့တန်ဖိုးကတိထားတာကွာခြားသွားနိုင်ပါတယ်ကောင်းမွန်တဲ့ cut ကစိန်ရဲ့အလားအပါကိုအကောင်းဆုံးဖော်ထုတ်ပြီးတန်ဖိုးကိုလည်းမြင့်တင်ပေးနိုင်တယ်ကဲ 4C ဇဲကနောက်ဆုံးစီဖြစ်တဲ့ carrot weight carrot အလေးချိန်အကြောင်းဆက်လိုက်ကြတော့ Carrot ဆိုတာအလေးချိန် unit ဆိုတာကတော့ရှင်းပါတယ်။ဒါပေမဲ့သူ့ရဲ့အတိအကျအတိပယ်နဲ့တိုင်းတာပုံလေးကိုရှင်းပြပေးပါဦး ဟုတ် carrot ဆိုတာအလေးချိန် unit ပေါ့စိန်ရဲ့အလေးချိန်ကိုတိုင်းတာတဲ့နိုင်ငံတကာစံနှုန်း unit က metric carat ပါအတော်ဝိုက်ကောက်က CD ပေါ့ ။ CT ဟုတ်တခဲမှာ points တေဟာရှိရင် the point ဆိုတာ carat ရဲ့အပေါင်းတရားပုံတစ်ပုံ gram နဲ့ change ရင် the carat က 1.2 gram 0.2 gram နဲ့ညီမျှတယ် ။အော် 0.2 gram ဟုတ်ပါတယ် ounce နဲ့ဆိုတော့ တစ် ounce မှာ142 carat နီးပါးရှိပါတယ် လက်တွေ့ရောင်းဝယ်တဲ့ခါအလေးချိန်ကိုဘယ်လိုတိတိကျကျဖော်ပြတဲ့လဲ။တမတ်တာငါးမူသားလိုမျိုးခေါ်ရတာတွေလည်းရှိတယ်မဟုတ်လား လက်လေးရောင်းတဲ့ခါကျတော့ carat နဲ့ point ကိုတိတိကျကျဖော်ပြဖို့အရေးကြီးပါတယ်ဥပမာ 1.77 carat စိန်တစ်ပွင့်ကို2.8 carat ဒါမှမဟုတ်89 point လို့တိကျစွာပြောသင့်တယ် ။ဟုတ်ကဲ့ အရက်တုံးအခေါ်အဝေါ်ဖြစ်တဲ့ light half တဝက်နီးပါးလူမျိုးစကလုံးတွေကရှုပ်ထွေးမှုဖြစ်စေနိုင်တော့ရှောင်းတင်တာပေါ့လက်စွပ်တစ်ခုမှစိန်အများကြီးပါနေရင်စုစုပေါင်းအလေးချိန် total weight TW လို့ရေးထားတယ်အဲ့ဒါကိုပြောတဲ့အခါမှာလဲစိန်ပွင့်အရေးအတွက်နဲ့တပွင့်ချင်းစီရဲ့အလေးချိန်အတိုက်တောင်ကိုပါဖြစ်နိုင်ရင်ထည့်ပြောသင့်ပါတယ် ။အလေးချိန်ကရှော့ပါမှုနဲ့တန်ဖိုးကိုဘယ်လိုဆက်နေလဲ။အလေးချိန်20ဖြစ်ရင်ဇင်းတို့20ဖြစ်တာမျိုးလား အတီးကြအလူတိုက်ရိုက်အချိုးကြတဲ့တောင်မဟုတ်ဘူးခင်ဗျာရေဘူးရအဖြစ်လို့စိန်ပွင့်အရွယ်စားကြီးလီတဘာဝမှာတွေ့ရဖို့ရှားလေတန်ဖို့ပူကြီးလေဆိုတာမှန်ပါတယ်ဒါပေမဲ့အလေးချိန်တိုးလာတာနဲ့အမျှတကယ်ရရဲ့ဈေးနှုန်း price per carat ကပုံမှန်မဟုတ်ပဲခုန်တက်သွားလိမ့်ရှိတယ် ။အော်ခုန်တက်သွားတာလား ဟုတ်တယ်ဥပမာအရေးပွေးအတူတူပဲထားပါတော့
carat စိန်တပွင့်ရဲ့တန်ဖိုးက 1.25 carat စိန်4ပွင့်ရဲ့စုစုပေါင်းတန်ဖိုးတဲ့အများကြီးပိုများနိုင်တယ်။ဘာလို့လဲဆိုတော့ carat အရွယ်စိန်တပွင့်က 1.25 carat အရွယ်စိန်တပွင့်တဲ့အများကြီးပိုရှားပါလို့ပါ magic sizes ဆိုတဲ့စကားလုံးကိုလည်းကြားဘူးတယ်အဲ့ဒါကဘာကိုဆိုလိုတာလဲ အဲ့ဒါကဟိုရင်စိန်ဈေးကွက်မှာစိဝင်စားဖို့ကောင်းတဲ့အချက်တစ်ခုပေါ့လေစိန်ရဲ့အလေးချိန်ကလူကြိုက်များတဲ့တက်မှထားတဲ့အမတ်တစ်ခုခုဥမာ 0.50 CT 0.75 CT 1.00 CT 1.50 CT 2.00 CT ပေါ့ carat ပြည့်အရွယ်စားတွေ ဟုတ်အဲ့ဒီအစားတွေကိုရောက်သွားပြီတာမို့ကြော်သွားပြီဆိုရင်ဈေးနှုန်းကတိတိတတာခုန်တက်သွားတတ်တယ်ဥပမာ 1.98 carat စိန်တပွင့်နဲ့ 1.01 carat စိန်တပွင့်ဟာအမြင်မှာအရွယ်စားသိမ့်မကွာဘူးဒါပေမဲ့ 1.01 carat စိန်က 1.0 CT ဆိုတဲ့ magic size ကိုကျော်သွားတဲ့အတွက်တကားတဲ့ဈေးနှုန်းကတိတိတတာပုံမြင့်သွားနိုင်တယ် အော်စိတ်ဝင်စားစရာပဲ ဒါကဈေးကွက်ရဲ့ဝယ်လိုအားနဲ့စိတ်ပိုင်းဆိုင်ရာချက်တဲ့ကြောင့်ဖြစ်တာပါစိန်တွေကိုချိန်တွယ်တဲ့အခါမှာတော့အင်မတန်တိကျစံဝေဒနာရှင်းဖြစ်တဲ့ electronic balance တွေကိုသုံးပါတယ်အလေးချိန်ကိုအများအားဖြင့်ကားရဲ့အပုံတစ်ထောင်ပုံတစ်ပုံ 0.001 CT အထိတိတိကျကျချိန်တွယ်မတန်တယ်ပြီးမှ GIA report မှာတော့အနည်းဆုံးအပုံတရာပုံတစ်ပုံ 0.01 CT or 1.9 အဖြစ်ထုတ်ဖော်ပြလေးရှိပါတယ် ကောင်းပါပြီ forces အကြောင်းတော်တော်လေးပြည့်စုံစုံသိရပြီဒါဆိုရင်နောက်ဆုံးအချက်ဖြစ်တဲ့စိန်ရဲ့တာရှည်ခံမှု durability အကြောင်းကိုဆက်ကြည့်အောင် A diamond is forever ဆိုတဲ့ကြွေးကြော်တန်ကဒီအချက်ကိုရည်ညွှန်းတာထင်တယ်ဟုတ်အဲ့ဒီကြွေးကြော်တန်ကဟုတ်ပါတယ်စိန်ရဲ့ကြန့်ခိုင်မှုတာရှည်ခံမှုကိုပြောတာ durability မှာအဓိကအစိတ်ပိုင်း၃ခုပါဝင်တယ် hardness margin toughness ကျိုးပဲကွဲအမှုကိုခံနိုင်ရရှိခြင်းနဲ့ stability ဒါတို့ပစ္စည်းနဲ့အပူချိန်နှံကိုခံနိုင်ရရှိခြင်းတို့ပေါ့ hardness ကတော့လူတော်များများသိကြပါတယ် Mohs scale မှာ10အထိရှိတယ်ဆိုတာလေအမှားဆုံးတဘာဝပစ္စည်းပေါ့ ဟုတ်တယ် hardness ဆိုတာကချစ်ရပွန်းရကိုခံနိုင်တာကိုပြောတာလေစိန်ကသူ့ထက်မချောမှုနေတဲ့တခြားကြောက်မြက်ရန်နာတွေတက်တူတွေအားလုံးကိုချစ်နိုင်တယ်သူ့ကိုပြန်ချစ်နိုင်တာကသူ့လိုမဲ့စိန်တပွင့်ပဲရှိတယ်ဒါပေမဲ့တတိပြုစရာတစ်ခုက Mohs scale မှာအဆင့်9 corundum ပတ္တမြာနီလာနဲ့အဆင့်10 diamond ဂျာကမချောမှုကွာခြားချက်ကအဆင့်1ကနေ9အထိစုစုပေါင်းကွာခြားချက်ထက်အများကြီးပိုကြီးတယ် အော်ဟုတ်လား ဟုတ်တယ်ဆိုလိုတာကစိန်က corundum ထက်အဆက်ပေါင်းများစွာပိုပြီးမကြောတာ hardness နဲ့ toughness ကမတူဘူးပေါ့ toughness ကတော့ဘာကိုဆိုလိုတာလဲ toughness ကြတော့ရိုက်လိုက်ရင်ကြိုးတာကွဲတာကိုခံနိုင်တာမျိုးစိန်ရဲ့အတွင်းပိုင်းမှာကာဗွန်အက်တမ်တွေစီထားတဲ့ပုံရအချို့သော layer တွေ cleavage planes လို့ခေါ်တယ်အဲ့ဒီမှာအားနည်းချက်ရှိတယ်အဲ့ဒီအကွဲနဲ့ layer တွေအတိုင်းမှန်ကန်ကန်နဲ့အပြည့်မြတ်တစ်ခုနဲ့ထူမိရင်စိန်ကကွဲချွတ်သွားနိုင်တယ်ဒါကြောင့်စိန်ကအမှားကျော်ဆုံးဆိုပေမဲ့မကွဲနိုင်မချိုးနိုင်ဘူးလို့လုံးဝပြောလို့မရပါဘူးအော်ဒါကြောင့်စိန်ကိုခုံရင်တော့ကွဲလဲလို့ပြောကြတာကို stability ကတော့ဘလို့အရေးပါလဲ stability ဆိုတာကကြတော့ဟိုရင်ဓာတုပစ္စည်းတွေအပူချိန်အပြောင်းလဲတွေပေါ့အဲ့လာရဲ့တန်ကိုဘလို့ခံနိုင်ရရှိတယ်လဲဆိုတာပါစိန်က acid များစုရဲ့တိုက်စားမှုကိုကောင်းကောင်းခံနိုင်တယ်လောဝရဏတန်ရှင်းရလို့တဲ့ဓာတုပစ္စည်းတွေကသူ့ကိုထိခိုက်မှုမရှိပါဘူးဒါပေမဲ့ရုတ်တရက်အပူချိန်အပြောင်းလဲမြန်တာတာမဲ shock ကိုတော့တတိထားမယ်ဥမာအယံပူနေတဲ့စိန်ကိုရုတ်တရက်ရေအေးတဲ့နဲ့လိုက်တာမျိုးကအကြောင်းအသစ်တွေဖြစ်စေနိုင်တယ်မူလကရှိနေတဲ့ inclusion တွေအကြောင်းတွေကိုပိုကျဲတော့စေနိုင်တယ် ဒါဆိုရင်လက်တွေ့မှာစိန်ကိုဝတ်ဆင်တဲ့အခါထိမ့်သိမ့်တဲ့အခါဒီ durability အချက်တွေကိုဘလို့တတိပြုတင်လဲထာဝရဆိုပေမဲ့ view site ဖို့တော့လိုသေးတာပေါ့နော်ဟုတ်ကဲ့ပထမဆုံး hardness ကြောင့်ဘာဖြစ်လဲဆိုတော့စိန်ကတခြားကြောင့်ရဲ့ယောဒနာတွေလောဝယောဒနာမှာတုံးတဲ့ရွှေ platinum စတဲ့တပ်တူတွေကိုချစ်မြင်နိုင်တယ်ဆိုတော့အတူတူသိမ်းတဲ့အခါတီးတန့်ခွဲထားတာဒါမှမဟုတ်နူးညံ့တဲ့အိတ်အဝတ်နဲ့ပတ်ပြီးသိမ်းတာမျိုးလုပ်တယ်နဲ့ခွဲထားရမယ်ဟုတ်ဒုတိယက toughness ကြောင့်မာကျော်တဲ့ဆိုပေမဲ့ပြင်းထန်တဲ့ထုရိုက်မိတာချွန်ထက်တဲ့ထောက်နေရာတွေကိုထိခိုက်မိတာမျိုးတွေကနေကာကွယ်သင့်တယ်အထူးသဖြင့် girdle အနာသာပါလွာတဲ့စိန်ဒီတောင်မ marquise pear heart လို့အချွန်အတက်ပါတဲ့ပုံစံတွေမှာပို့ပြီး group site ဖို့လိုပါတယ်
ဒီနေ့ကျမတို့ဆွေးနွေးခဲ့တာတွေကတော်တော်လေးပြီးဆုံးပြီးစိတ်ဝင်စားစရာကောင်းပါတယ်စိန်တပွင့်ရဲ့အရေးသွေးနဲ့တန်ဖိုးကိုဆုံးဖြတ်ပေးတဲ့အဓိကအချက်တွေဖြစ်တဲ့ 4C's clarity color cut correct weight နဲ့သူ့ရဲ့ကြန့်ခိုင်တည်မြဲမှု durability အကြောင်းကို GIA ရဲ့ Diamond Essentials ကနေတဆင့်ကောင်းကောင်းနားလည်ခွင့်ရရပါတယ်ဟုတ်ကဲ့ဒီအချက်တွေကိုတေးသေးချာချာနားလည်လိုက်ရင်လေစိန်တပွင့်ကိုကြည့်တဲ့အခါသူ့ရဲ့တကယ်တန်ဖို့သူ့ရဲ့ထူးခြားတဲ့တဘာဝအလားတရားနဲ့ရှားပါမှုတွေကိုပိုပြီးခန်းစားတတ်လာစေမှာပါ GIA ရဲ့အဆင့်တမတ်လွှာ grading report တွေကဒီလိုအချက်လက်တွေကိုပတ်မလိုက်ပဲစနစ်တကျမှတ်တိုင်းတင်ပေးထားတော့စိန်ဝယ်သူတွေအတွက်ရောရောင်းသူတွေအတွက်ပါယုံကြည်စိတ်ချရတဲ့အခြေခံအချက်လက်တွေဖြစ်စေတာပေါ့ဒီနေ့ဆွေးနွေးခဲ့တဲ့အချက်တွေအားလုံးကိုခြုံငုံပြီးတော့လေစဉ်းစားစရာမေးခွန်းလေးတစ်ခုမေးချင်ပါတယ်ဒီလိုတိပ္ပံနီကြကြနီးပညာပိုင်းဆိုင်ရာအစဉ်တမတ်ချက်တွေ 4C ဆိုတဲ့စံနှုန်းကြီးအပြင်ဘက်မှာစိန်တပွင့်ကိုတကယ်တန်ဖိုးဖြတ်လို့မရအောင်ဖြစ်စေနိုင်တဲ့ကိုရေးကိုယ်တာတန်ရောစဉ်စိတ်ခံစားမှုဆိုင်ရာဆက်သွယ်မှုဒါမှမဟုတ်သူ့ရဲ့မူလဇမင်းနဲ့ပတ်သက်တဲ့အသွေးရင်တွေကဘာတွေဖြစ်နိုင်မလဲအဲ့ဒါတကယ်စဉ်းစားစရာပဲတခါလေမှစိန်တပွင့်ရဲ့တန်ဖိုးဆိုတာသူ့ရဲ့ 4C's အဆင့်တမတ်ချက်တွေဈေးကွက်ပေါ့ဈေးတွေဖြစ်အများကြီးပိုသွားနိုင်ပါတယ်အဲ့ဒါကကိုချစ်ခင်အားသူစီကရတဲ့အမတ်ရလက်ဆောင်မို့လို့လားမိသားစုရဲ့အမွေအနှစ်တစ်ခုဖြစ်နေလို့လားဟုတ်ကဲ့ကမမို့ဒီစိန်လေးတပွင့်ဟာကဘာမေကြီးရဲ့အလွန်နဲ့ဆိုင်တဲ့နေရာကနေမိတောင်ပေါက်ကွဲမှုတွေကတဆင့်ကဘာမျက်နှာပြင်ပေါ်ရောက်လာပြီးနောက်ဆုံးကိုလက်ထက်ကိုရောက်ရှိလာတဲ့သူ့ရဲ့မယုံကြည်နိုင်စရာခရီးစဉ်ကြီးကိုတိရှိနားလေဒီတန်ဖိုးထားမိလို့လားဆိုတာကတော့တိုးချင်းစီရဲ့ရှုမြင်မှုခံစားပုံပေါ်မှာပဲမူတည်နေမှာပါနီးပညာနဲ့စိတ်ခံစားမှုကြကဒီဆက်သွယ်မှုကိုစဉ်းစားကြည့်တာကစိန်တပွင့်လေတန်ဖိုးကိုအတိုင်းအားအတ္တိတစ်ခုနဲ့မြင်တတ်စေနိုင်ပါတယ်ခင်ဗျ